ာတရားတန်ခါတိဟုသောယရဏမြတ်သုံးပါး၏ဂုဏ်ကိုအာယုံပြု၍ရှ िख ောပူဇော်ဖွံ့ဖြိုးမှန်လျောက်ကြောကြသောပူဇဝန္တယရဏတိယပနာမကုသိုလ်ကံစေရနာတို့ကြောင့်ယင်းနေ့ကိုစပြီးနိဗ္ဗာန်မြတ်မည်ဤကာလအတွင်းဝဲမရောက်တဲ့မရောက်ထိုက်မကြုံတဲ့မကြုံတိုက်မကြုံလိုကြကုန်သောအပေလေးပါကသုံးပါရပ်ပစ်၈ပါးရံသူမျိုး၅ပါးဝိပါဒိတရား၄ပါးပြဒနာတရား၅ပါးအစရှိသည်ပုံစိုးဘဝစိုးနေရာဌာနစိုးအယူဝါဒစိုးမိဘစိုးသားသမီးစိုးဆရာသမားစိုးတပည့်စိုးပတ်ဝန်းကျင်စိုးခေါင်းဆောင်စိုးခေစိုးစနစ်စိုးအဖြစ်စိုးအမျိုးမျိုးတို့မှဘဝစတိုင်ကင်းလွတ်ကြကုန်သည်ဖြစ်၍ရတဲ့ရောက်တဲ့ကြုံသိကြုံတိုက်ကြုံလို့ရကုန်သောဘုံကောင်းဘဝကောင်းနေရာဌာနကောင်းအယူဝါဒကောင်းမိဘကောင်းသားသမီးကောင်းဆရာသမားကောင်းတပည့်ကောင်းပတ်ဝန်းကျင်ကောင်းခေါင်းဆောင်ကောင်းခေကောင်းစနစ်ကောင်းအဖြစ်ကောင်းအမျိုးမျိုးလုံးနဲ့ဘဝစတိုင်တွေ့ကြုံပြည့်စုံကြပြီလင်ဆင်းရဲခတ်သိချုပ်ငြိမ်းရနိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြသောသူတော်ကောင်းများဖြစ်ကြပါစေ။အဟံဗန္တိတိတရဏေနသဟပင်စသီလံသမာဓိယာမိအရှင်ဖုရားတပည့်တော်သည်ဖုရားယရဏတရားယရဏသံဃာယရဏဒီဟုသောကိုယ်ွယ်ရာသရဏဂုံသုံးပါးနှင့်တကဝသုတတချင်းသုစာခိုးချင်းသုသာအိယာပြတ်မှားချင်းလိညာလှည့်ပြားခြင်းမူရတောက်စားခြင်းတို့မှဆောင်ကျင်ကြောင်းဖြစ်သောငါပါသောသီလသိက္ခာပုဂ္ဂိုလ်ဆောက်တည်ပါ၏ဖုရားဒီတရဏိနာသာပင်စသီလံတာတုကံကတောအပမဒေနသံပါတိတာရဒီနေ့20တခုနှစ်နှစ်ပုံဆုံးနဲ့နှစ်ပေါ့နော်နှစ်ဟောင်းနဲ့အတူအဖြစ်ဟောင်းနဲ့စနစ်ဟောင်းနဲ့မကောင်းသမျှကြီးလဲကုံဆုံးပါစေလို့အဥဆုံးဆုတောင်းမေတ္တာပို့ပါတယ်နော်အဲ့ဒါကိုပိုင်ကျောင်းငါမူလာဒမ်းမြဆရာဆရာမတွေတဲ့လောကမှာကိုယ့်အလုပ်ကိုလုပ်နေယုံနဲ့ကိုကုသိုလ်ရနေတဲ့အလုပ်နှစ်ခုရှိတယ်အဲ့ဒါပါလဲဆိုတော့ဘုန်းကြီးအလုပ်နဲ့ဆရာအလုပ်ပဲဘုန်းကြီးဆိုတာဖျားပေးတဲ့အတိုင်းဒီပြည့်ရည်တာနာတာဝန်ကြည်အောင်သင်အန်းနေပြီးရင်ကြင်ကြံနေပြီးရင်ဟောကြတယ်ဒါထွေထွေမဟုတ်ဘူးဒီဗမာပြည်မှာတော့ဓမ္မခတိကဈေးကတစ်ခွက်လို့ဖြစ်နေတယ်တော်တော်လေးအံ့ဩဖို့ကောင်းပါတယ်ဟိုဗုဒ္ဓဘာသာမပိသာဘူးလို့ပြောချင်တာပဲဗမာဓမ္မခတိကဈေးွက်တခုဖြစ်เสียမလို့တရားဟောမှာကဘုန်းကြီးအလုပ်ပဲအဖုန်းကြီးအလုပ်မှုလို့စေနာနဲ့ကိုသိသမျှကိုဒီအလုံးတရားဓမ္မတွေပေါ့အဝိညာဉ်ရတွေသိပါစေလို့စေရာထားလုံနေအဓိကကသူကကုသိုလ်ရတာပဲအခုစားဒီဘုန်းကြီးရပဲအဲ့လိုတွေ့သလားလူတွေရပဲအဲ့လိုတရားကွက်နဲ့တရားကွက်ပြိုင်ပြီးတော့တွေ့သလားမသိဘူးကုသိုလ်ရဖို့တည်းပတ်ဆိုင်ရဖို့ကအရေးကြီးနာမင်းရဦးစေအဲ့ဒါလေးတော့စာလေးအတူလေးရေးပါတယ်ပစ္စည်းဥစ္စာတွေဆိုတာဘဝအသက်ရှင်ရေးအတွက်ရိတ်ခါတွေဘဝအခက်အခဲကိုဖြေပြီးဖြေနိုင်တာပေါ့နော်သူကစာဝနေပြည့်စုံတာဆိုတော့ဘဝအခက်အခဲကိုဖြေပြီးတာတန်ត្រအခက်အခဲကိုမဖြေနိုင်ဘူးတန်ត្រအခက်အခဲကိုကတိတ်ခါလို့ခေါ်တယ်ကိုကျင်တရားတွေကဖြေနိုင်တာအဲ့တော့ရိတ်ခါနဲ့တိတ်ခါကိုတဘောထားမှုလွဲတယ်ဆိုတော့ဆိုဒီမှာကဘာလို့ဆင်းရဲလွန်းထားတဲ့နိုင်ငံဆိုတော့ရိတ်ခါအဓိကလို့ဖြစ်နေတော့သိခါကဘာမှအရေးမဆိုင်တော့ဘူးဒါပေမဲ့တကယ်တမ်းကတော့ရိတ်ခါဆိုတာတဘောကိုပဲသူတောင်းယူမှာပါပဲတန်ត្រာကိုတောင်းယူနိုင်မှာတော့ဘာလို့သိခါပဲအဲ့တော့သိခါကိုအဓိကထားပြီးတော့အလုံးလုံးပဲဆိုရင်ဘုန်းကြီးကလည်းဘုန်းကြီးလို့လုံနေတာနဲ့ကိုကုသကအလိုလိုရပြီးသားဆရာကလည်းဆရာဆိုတာမသိသူကိုသိအောင်လုပ်ပြတာပဲလောကထဲမှာဆင်းရဲသားဆိုတာထင်းထင်းရှားရှားနှစ်မျိုးပဲရှိတယ်အဲ့ဒါပါလေဆိုတော့မရှိတဲ့ဆင်းရဲသားနဲ့မသိတဲ့ဆင်းရဲသား
မရှိတဲ့စင်ရသားဆိုတာစာဝတ်နေချိုးတဲ့တာပေါ့မသိတဲ့စင်ရသားကတော့ဒီဗမာပြည်တော်တော်များများကမရှိစင်ရသားလို့ပြောနေတာမဟုတ်ဘူးမသိစင်ရသားတွေဘာဖြစ်လို့ဆိုဗမာပြည်မှာပညာရေးဆိုတာကျွတ်တို့လူဖြစ်မှာတော့တခါမှမကြဘူးသူကဆရာမတော်ကအလွတ်ပညာသင်ကြောင်းဆိုတော့အစိုးရပညာရောပညာရောသိရလားတော့အဲ့လိုမေးချင်တယ်ဘာလို့ဆိုတော့ဥစ္စရတို့တွေ့တော့ကစာတွေပဲသင်တာစာဟုတ်ကြက်တယ်ဓာဟုတ်ကြက်တာဒီလိုမျိုးဒီလိုဖြစ်မိညာနဲ့ပညာအဖြစ်နဲ့ဟိုခွဲခွဲရှာရှာပိုင်းခြားဝေဖန်ပြီးတော့မပြေလည်နဲ့အလွန်ကြီးပြေသောအမှုပဲဟိုဗမာနိုင်ငံမှာကသိတဲ့အတိုင်းပဲဟုတ်တာဟုတ်တော့ဟုတ်တဲ့အတိုင်းပြောမှုဟာလိင်္ဂညာတာတဲ့အလွန်ကိုကြည့်တော့ဆိုတော့ကျောင်းပညာရေးမှာလည်းကလေးတွေဟုတ်တာကိုသိတာကိုမပြောရဘူးစာတဲ့ပါတာပဲအဲ့ဒါပဲဖြစ်ချက်ခိုက်တယ်ဆိုရင်ဒါစာသင်တာပညာသင်တာမဟုတ်ဘူးဒီလောက်လောက်ကတော့ရှင်းရှင်းပြောလို့ရှိရင်ဟိုသင်္ကေတကိုမှတ်ပြီးလုပ်တဲ့နေရာမှာခွေးတွေတော်တော်လေးလုတ်တက်တာပဲကျက်တွေတွေပိုင်းလည်းလုတ်တက်တာပဲဘာမှပြရတော့အဲ့ဒီအစင်တော့ပဲရှိရဘာလို့တော့ကိုယ်ပိုင်ညာကိုသုံးခွင့်မရှိဘူးအဲ့တော့ဆရာလည်းဆရာမဆိုကျောင်းပေါ်ဒီမှာ private ဆိုတော့ဥစ္စာအဲ့ဒါလေးတွေတဲ့စစ်ကျင်ပါတယ်ဟိုသိဖို့ကအဓိကပါဒီအဲ့တော့ဒီနိုင်ငံတစ်ခုကိုစဉ်းစားအကဲခတ်တာပေါ့လေဟိုဒီနိုင်ငံတစ်ခုဟာဘယ်တော့တိုးတက်မလဲဆိုလို့ရှိရင်အဲ့ပညာကိုဘယ်တော့တန်ဖိုးထားတယ်ပညာကိုဘယ်တော့တန်ဖိုးထားတယ်လဲဆိုတာကိုတွက်ရှင်လေအဲ့ဒီပညာသင်ပေးတဲ့ဆရာဆရာမတွေရဲ့အခုငါပြောတဲ့ရိတ်ခါလာကပေါ့ဘယ်လိုသတ်မှတ်တယ်လဲဒီနိုင်ငံမှာဆရာဝန်တွေအင်ဂျင်နီယာတွေတော်တော်ဝင်းတွေကောင်းတယ်လို့ပြောပါတယ်ဆရာဆရာမတွေကတော့ဗာလဲဆရာမောင်စောင်းပြောတယ်တပည့်မရှာတပြားမရှိဆိုတာပဲငပီစားခါချီပေါ့လေအဲ့ဒါပဲဒီကဘာမှာပညာရေးအတုတက်ထုံဆိုတဲ့ဖင်လန်နိုင်ငံမှာကလူတွေတီတီကြောင်းနေတဲ့ကလေးတွေတန်းစီတိုးနေတာကဆရာဆရာမဖြစ်ရေးပဲဆရာဆရာမဖြစ်ရေးအမှတ်ကအမြင့်ဆုံးပဲဂုံသိက္ခာရလည်းအမြင့်ဆုံးပဲလက္ခဏာရလည်းအမြင့်ဆုံးပဲဘာလို့ဆိုတော့နိုင်ငံကြီးတစ်ခုလုံးကသူ့လက်ထက်မှာရှိတာဖုံးကြီးညံ့သွားပြီစေဓမ္မရေးရာခုနတိတ်ခါရေးရာမှာဖြူဖျဲဖြစ်သွားပြီတိတ်ခါကြသွားမယ်လူတွေညံ့သွားပြီဆိုရင်ရိတ်ခါရေးရာကြသွားမယ်ဒီနှစ်ခုနဲ့ငါဟာလူပဲလို့လက်မှတ်ထောင်ခဲ့ရတာတိတ်ခါနဲ့ရိတ်ခါနှစ်ခုသုံးကြပြီဆိုရင်တော့လူပြည့်ကျောကတော်တော်ကိုပျက်စီးမှာအဲ့တော့တိတ်ခါကိုထိမ့်ပြရမှာဖုံးကြီးရဲ့အလုပ်ထိမ့်ပေးခြင်းနဲ့ကိုကုသိုလ်ရတယ်အဲ့ကတည်းကတော့စိုက်စရာမလိုဘူးအဲ့တော့ရိတ်ခါကိုထိမ့်လို့ဆိုရင်တော့အလုံးသိတဲ့တိုင်ပဲအသက်မွေးမှုတစ်ခုပညာကိုစီပါရမယ်ဆိုတော့ရိတ်ခါထိမ့်သေးရေးကအဲ့ဆရာဆရာမတွေရဲ့လက်ထဲမှာရှိတယ်သူတို့သင်ပေးတဲ့ပညာစီရိတ်ခါကိုရှာနိုင်လောက်အောင်စွမ်းဆောင်ရည်ရှိပြီဆိုရင်ဒီနိုင်ငံဟာရိတ်ခါကြစရာမရှိဘူးအဲ့တော့ယဟန်နေကဘုန်းကြီးများကတိတ်ခါကိုထိမ့်ပေးတယ်ဆရာဆရာမများကရိတ်ခါကိုထိန်းတာဒီဥစ္စာကလဲဆိုင်လဲရဆိုင်ပြိုးရေလုံတာမဟုတ်လို့တို့ကရိတ်ခါထိန်းတာမဟုတ်ဘူးလို့မထင်တဲ့အဲ့ဒီဟာတွေအကုန်လုံးရဲ့အခြေခံကပါလေအသက်မွေးမှုတခုပညာဆိုရတဲ့အဲ့ပညာကိုအခြေခံဖြစ်တဲ့အတွက်ရိတ်ခါကိုထိန်းနေတာဆရာအဲ့တော့တို့ဟာတို့ရဲ့အနာကတရားဖြစ်တို့နိုင်ငံရဲ့တို့လူမျိုးတွေတို့တိုင်းရင်းသားတွေရဲ့အနာကအတွက်ဒီကလေးတွေရိတ်ခါထိနိုင်ဖို့ဆိုပြီးတကယ်ပညာတောင်းတင်ဆရာဆရာမတွေလည်းပဲကိုယ်လုတ်ကိုယ်လုတ်နေနေကုသိုလ်ရပါတယ်အဲကုသိုလ်ရှင်နေကြည့်ပါပဲအဲ့တော့ကုစွန့်ကတ်ကြမယ်ဆိုတော့ဟောလေးဟောထားတာရှိကြပါဗျာစွန့်ကတ်ရဲ့အသက်ရှိခြင်းအစင်းလာခြင်းခွန်အားကြီးခြင်းဉာဏ်ပညာကြီးခြင်းဘုံဘုတေသောအနုဘောကြီးခြင်းဆိုတဲ့အကျိုးတွေရတယ်ဆိုတာတကယ်ရလို့ဟောတာပါဗျာကအဲ့တော့ရတဲ့ဟာကိုသူ့အတူဒီဟာစွန့်လို့ရအလိုလိုရမယ့်ဟာကိုဘဇက်ကတောင်းနေရတယ်ဆိုတော့ဒါဗမာပြည်သားဆန်လုံးနေဗမာပြည်သားကအကိုလုံးလုံးခွဲလို့ပြင်ဆင်ရချိန်မှာတော့အဲ့ပြင်ဆင်ကိုတောင်းရသေးတယ်မှားအလုံးလုံးပြီးတောင်းစရာမလိုဘူးလောကကသူ့လိုလိုရမှာအဲ့ဒါကုသိုလ်ကလည်းအဲ့လိုဖြစ်ရမှာနော်ဒီကုသိုလ်ရေဒီအကျိုးရပဲဆိုမတောင်းရင်လည်းရမှာဒါပေမဲ့မနေနိုင်ဘူးလူတွေလည်းသူတို့လူမျိုးကမတောင်းရရင်ကြည့်ကိုမကျင်နိုင်ဘူးမတောင်းမင်းနဲ့ရတာပဲကွာလို့ပြောလို့ကိုမရဘူးအဲ့လိုဆိုတော့လူတွေကလည်းတောင်းရင်တော့ဟိုကြီးကလည်းကိုယ့်ရဲ့ကတိကဆက်ရတာမဟုတ်ဘူးဆိုတော့ပေးတာပေါ့ဗျာအိစိတံပိုက်တံတုံချံခိပ်ပမျိုးကသမိစတုမင်းတို့တောင်းတဲ့ဆုနဲ့တလုံးတစ်ပါးဒီပြည့်စေပေါ့အဲ့လိုပြောတော့ဟို
ကျွန်တော်ကဘုရားမှာထဝေဘက်ကတမဘက်ခတ်ခတ်ရှင်းတော့တော့ပေးစီလို့ပြောတဲ့ခါကျတော့ပေးတဲ့တဲ့နည်းနည်းပုံမှဖြစ်မှာဖြစ်ရတယ်နော်အဲ့လိုပါပဲဒီဆွမ်းလှူရဲ့အကျိုးတွေကအလုံးသိပါတယ်ဒါပေမဲ့အဓိကကတော့ကိုယ့်လုပ်ကိုသိဖို့ပေါ့နော်မတောင်းမနဲ့လည်းရတယ်လို့ဆိုတော့ကောင်းကျိုးတွေရဖို့တောင်းနေတာမတောင်းဘူးမတောင်းလည်းရမှာပဲ ဒါလို့တဲ့တော့ဒီမြေကောင်းမြေတန်ပေါ်မှာဟိုမျိုးစေကောင်တစ်ခုစိုက်ပြိုးပြီးအဲ့နာသွားပြီးတော့နေတိုင်းအပင်လေးပေါက်ပါစေအပင်ပေါက်ပြီးသိပါစေဒလာလွတ်ဆရာမလို့ဘာလို့လုပ်ပြရမလို့ဆိုရင်မလို့အပ်တဲ့ပေါင်းမြေရှင်လင်းခြင်းလို့လိုအပ်တဲ့ရေတို့ဘာလို့ဖြေးဖို့တော့လုပ်ပြမှာပေါ့ဒါပါပဲသူရှိကိုတောင်းဆရာမလို့အခုလည်းကုသိုလ်ပြုပြီးဆိုတော့ဒီကုသိုလ်ကဘာတွေလုပ်ပြမှာလဲကုသိုလ်
ပေးမယ်လို့သူတို့ပြောတယ်ဒီကောင်းကျိုးပေးတယ်ဆိုတဲ့ဟာလေးကလည်းကျင့်ကျင့်လေးမဟုတ်ဘူးဗျာကျွန်တော်အဖေမှလို့ဆိုတော့ကုသိုလ်ကအလုပ်လေးခုကိုလုပ်ပါတယ်အဓိကအဖြစ်အဓိကအလုပ်ကြီးကတော့၃ခုလုပ်ပါတယ်နော်အဲသူကိုယ်တိုင်ကလည်းကောင်းကျိုးကိုပေးနိုင်တယ်စနကတ္တိလို့ခေါ်တယ်နော်အဲသူကိုယ်တိုင်ကတော့အလုပ်တွေတည်းပဲခုကုသိုလ်ပြုလို့ခုချက်ချင်းကောင်းကျိုးပေးတာမဟုတ်ဘူးခုနတ်ပြည်ရောက်နေတဲ့ကုသိုလ်ပြုတ်ရုံနဲ့ခုနှစ်ပြည်ဒီလူရဘွားကနေရောက်တော့မှာမဟုတ်ဘူးအဲဖြစ်စေနိုင်တဲ့ဇနကတ္တိဆိုတာနည်းနည်းနှေးပါတယ်တဘွားနှစ်ဘွားစောင့်ရတယ်ဒါပေမဲ့ဒီဘွားမှလည်းပဲဥစ္စေတို့စားတဲ့မှာတွေ့ဘူးသားပဲเนาะကတ္တဝဖရာလက်ထက်ကလာပဲမာဒုတ်ဆိုတဲ့ပုံကိုလေကတ္တဝဖရာကိုမာဒုတ်ဆွန်းသွားကလိုက်တယ်အပြန်ရောက်တဲ့အခါကျတော့သူ့အိမ်ထဲမှာထရေခဲ့တယ်ဘုံလုံးကရွှေတွေဖြစ်နေအဲ့လိုအကျိုးလည်းပဲတကယ်အလူကံပုဂ္ဂိုလ်ရောအလူဝေးပုဂ္ဂိုလ်ရောစေနာထက်တန်ဖြစ်ပါတယ်เนาะဒီမှာလည်းပဲဥစ္စေလို့ဘုဒ္ဓဘာသာတွေကိုဟိုရှုပ်နေလို့ရှင်းရှင်းလေးနဲ့ရှုပ်နေလို့ထပ်ပြီးတော့ပြောပြန်ဒါလည်းလှုပ်ရှားပုဂ္ဂိုလ်တွေကလည်းအဲ့လိုဟောလို့တော့မသိဘူးအဲ့ဒါလူပဲဆိုလို့ရှိရင်အလူဝေးပုဂ္ဂိုလ်အလူကံပုဂ္ဂိုလ်ရွေးရမယ်အဲ့လိုပြောတယ်ကြားဟုတ်လားဘယ်လိုပုဂ္ဂိုလ်ကိုလှူမဆိုတာဟုတ်ပါတယ်ဖျားဘိက္ခာမလည်းရှိပါတယ်သဗ္ဗညုဖရာတို့ပိစိကဗုဒ္ဓတို့တို့ယဟန္တာတို့အနာဂံတို့အထူးဖြင့်အနာဂံယဟန္တာတို့မှာဆိုနိရောဓသမပံကထားတဲ့အချိန်လေးကိုလှူလိုက်ချက်ချင်းအကျိုးပေးတယ်ဆိုတာဟုတ်တယ်မှန်တာပဲဒါပေမဲ့အလှူပေးတဲ့ပုဂ္ဂိုလ်ကတော့အဲ့ဒီလို